ဇူလိုင်လ18ရက်တနင်္ဂနွေမနက်ခင်း BBC မြန်မာပိုင်းစီစဉ်တွေကိုတင်ဆက်ပေးနေပါပြီ။ကျွန်တော်ကကြော်စီရပါ။မြန်မာသတင်းတွေကိုစပြီးအစီအစဉ်ခံပေးပါမယ်။သောရရှိမြခင်ဗျာရခိုင်မှာ AA နဲ့ဆက်ဆက်သူတွေဆိုပြီးစစ်ကောင်စီကပြီးခဲ့တဲ့လပိုင်းအတွင်းကဖမ်းဆီးခဲ့တဲ့အရသားတွေကိုပုံမှန်9-9နဲ့တရားစွဲဆိုနေပါတယ်။အခုလိုပုံမှန်တွေနဲ့တရားစွဲဆိုနေတာဟာဥပဒေနဲ့အကြောင်းချင်းရာဆက်ဆိုင်မှုမရှိဘူးဆိုပြီးဥပဒေရေးရာကျွမ်းကျင်သူတွေကပြောကြပါတယ်။အကြောင်းစုံကို BBC သတင်းတောက်ကိုမြင့်လင်ကပြောပြပေးထားပါတယ်။ရခိုင်မှာစစ်ကောင်စီနဲ့ရခိုင်တပ်တော် AA တို့အကြားဆင်းရဲတင်းမာမှုတွေရောက်ပြီးခဲ့တဲ့မေလကစလို့နှစ်ဖက်အပြန်အလှန်ဖမ်းဆီးမှုတွေရှိခဲ့တာပါရှင်းပြနေပလဲဝါမြို့နယ်အတွင်းမှာလည်းရခိုင်တပ်တော်နဲ့စစ်ကောင်စီတို့အကြားတကြော့ပြန်တိုက်ပွဲတွေဖြစ်ပေါ်လာခဲ့ပြီးတဲ့နောက်ဖမ်းဆီးခံလိုက်ရတဲ့အရဲသားတွေဟာပုံမှန်900နဲ့တရားစွဲဆိုမှုတွေနဲ့ရင်ဆိုင်နေရရတာဖြစ်ပါတယ်အခုလိုတရားစွဲဆိုခံရတာနဲ့ပတ်သက်လို့လက်ခံနိုင်စရာအကြောင်းမရှိဘူးလို့မိသားစုတွေကပြောဆိုကြပါတယ်စစ်ကောင်စီကထမ်းသွားပြီးတဲ့နောက်ပိုင်းကတော့ဒီအခုရေးဘက်ကိုပြောင်းလိုက်တာပေါ့နော်ရေးဘက်ပြောင်းလိုက်တဲ့အချိန်မှာတော့အခုချိန်ကြီးတော့ဟာအပြေမှန်တော့မတိရတယ်ဒီကိုစစ်သုံးရက်နေ့ကတော့ရုံးတင်တယ်နှစ်စစ်သုံးရက်နေ့ပြန်ပြီးချိန်လိုက်တယ်905ကာဂျီနဲ့ဆွေးဆက်တင်ထားတယ်ဆွေးတယ်အဲ့လိုမျိုးပြောတယ်အခုကဘာအကြောင်းကြောင်းနဲ့ဖမ်းတယ်ဆိုတာလည်းမသိဘူးဘလို့ဆွေးဆက်တင်ပြီးတော့ဘလို့လုပ်ပြီးအဲ့လိုမျိုးချုံနှောင်ထားတယ်ဆိုတာလည်းညီမတို့ကလည်းမသိရဘူးအဲ့ဒါဆိုညီမတို့အမည်ပြောရမယ်ဆိုတော့တရားမမျှတဘူးလို့ပဲထင်တာပေါ့ဖမ်းဆီးခံလိုက်ရတဲ့ရခိုင်ပြည်နယ်နဲ့ပလောဝါမြို့နယ်အတွင်းကဒေသခံတွေဟာAA နဲ့ဆက်ဆက်ပတ်သက်နေသူတွေဖြစ်တယ်ဆိုပြီးစစ်ကောင်စီကပုံမှန်905ကာဂျီခခွေတို့နဲ့သက်ဆိုင်ရာတရားရုံးတွေမှာတရားစွဲဆိုနေတာဖြစ်ပါတယ်အခုလိုပုံမှန်တွေကိုအသုံးပြုပြီးတရားစွဲဆိုနေတာနဲ့ပတ်သက်လို့တရားလွတ်တော်ရှင်းနေဦးကျော်ညံ့မောင်ပြောပြတာကအဲ့ဘာပြေကပြေခလိုက်တဲ့အတွက်ကြောင့် AA ကမတရားအဖြစ်လို့ခေါ်မှာပေါ့တောက်ကြပေါ့နော်အဲ့လိုဆိုရင် AA နဲ့ပတ်သက်နေတယ်ဆက်နွယ်နေတယ် AA ကိုထောက်ပံ့နေတယ်တနည်းနည်းဆိုလို့ရှိရင်ကျွန်တော်တို့ချန်ပီယံဝန်တို့ဘာနဲ့ဆွေးရမယ်အဲ့လိုဆိုအောင်ပေါ့အမှန်တဘောကဖန်စီတဲ့လူကိုဘာကြောင့်ဖန်စီရတယ်ဘလို့နေထတယ်တွေးရတယ်အဲ့ဒီတွေးရတဲ့အနေထတဲ့အပေါ်မှာကျွန်တော်တို့သုံးသပ်ရမှာဟိုကဘာကြောင့်ဖန်စီတယ်ဖန်စီတော့ဘလို့ထွက်ဆိုချက်ပေးတယ်ဘာထောက်ထားရတယ်ဆိုတော့ကျွန်တော်အနေနဲ့မတွေးရတဲ့အခါမှာကျိုးဖို့တော့နည်းနည်းခက်တယ်ဗျာပြီးခဲ့တဲ့ဇွန်လနဲ့ဇူလိုင်လအတွင်းနှစ်ဖက်သက်တွေရဲ့အပြန်အလှန်ဖန်စီမှုတွေကြားစစ်ကောင်စီတပ်ဖွဲ့ဝင်တွေလည်းဖန်စီခံခဲ့ရရတယ်လို့အရဲသားလစ်စင်ကဦးခင်ဖန်စီခံခဲ့ရပြီးလက်ရှိမှာတော့ကြောက်ဖြူမြို့နယ်က2ယောက်ကြောက်တော်မြို့နယ်က3ယောက်ဘုံနာကျောင်းမြို့နယ်က6ယောက်နဲ့ပလောဝါမြို့နယ်က2ယောက်ပါဝင်အနည်းဆုံး10ဦးကျော်တို့ကိုပုံမှန်905နဲ့တရားစွဲဆိုထားတယ်လို့မိသားစုတွေစီကနေသိရပါတယ်ခင်ဗျာနောက်ထပ်မြန်မာသတင်းတစ်ပုဒ်မှာတော့တိုက်ပွဲတွေကြောင့်ထိုင်းမြန်မာနယ်စပ်တောင်ရင်မြစ်တစ်လျှောက်ခိုလုံနေရသူစစ်ပေးရှောင်ဦးရေတောင်းတဲ့ချီရှိနေပြီးအခုကာလမှာထိုင်းစစ်တပ်ဘက်ကတလကို2ကြိမ်သာရိတ်ခါတင်ပို့ဖို့ကန့်သတ်မှုတွေကြောင့်စာနယ်ခါကွန်ကြီးပို့ဆောင်ဖို့အခက်အခဲတွေဖြစ်နေတယ်လို့သိရပါတယ်။စပေးချောင်တွေထဲမှာကိုဝင်ဆောင်ဥယေရာနဲ့ချီရှိသလိုလာသားကလေးငယ်တွေလည်း60ဦးထက်မနည်းရှိနေတဲ့အတွက်နှုတ်မုံတွေအရေးကြီးလိုအပ်နေပါတယ်။ဒါအပြင်ရေခါပို့ဆောင်ရမှာလည်းအခက်အခဲတွေနဲ့ကြုံတွေ့နေကြရတဲ့အတွက်စပေးချောင်တွေမှာအာဟာရချို့တဲ့တာတွေလည်းရှိလာနေပါတယ်။ထိုင်းမြန်မာနယ်စပ်ကစပေးချောင်တွေအခြေအနေနဲ့ပတ်သက်လို့စပေးချောင်တွေကိုကွန်ကြီးပေးနေသူတူက BBC ကိုအခုလိုပြောပြပါတယ်။တခါကျရင်တပတ်ကိုတရက်လောက်တခါကျရင်တစ်လကို2ကြိမ်လောက်ပို့ခံတယ်ကျွန်တော်တို့နေရာဆိုအခုကပိတ်တဲ့လောက်တော့ဖြစ်နေတော်တော်လေးကိုတင်းကျပ်တယ်ဟုတ်ကဲ့ဒိက္ခာပုံလူသွားလာပါတော်တော်တင်းကျပ်တယ်ကွာဒိက္ခာဘာသာကတော့ကျော်တော်နဲ့တော်တော်လေးကိုတင်းကျပ်ထားတယ်ကွာသူတို့ခွင့်ပြုတဲ့ရက်တစ်လကို2ကြိမ်လောက်2ကြိမ်ဝင်တခါလေးလည်းအဝင်မခံဘူးခါလေးလည်းဝင်ခံတယ်အခုကစစ်ပေးဆောင်နေရာတော်တော်လေးဒုက္ခရောက်တယ်ဗျတော်တော်လေးကိုတင်းကျပ်ထားတယ်ဘူဇောကတခုဖြစ်မယ်ဆိုရင်တော့လူနာပြက်ကိုရွံ့သွားခုံလို့မရဘူးကျွန်တော်တို့တက်ကိတ်ကိုကျော်ပြီးတော့ပေါ့နော်ဒါစစ်ပေးဆောင်နေရမဟုတ်ဘူးနော်ကျွန်တော်တို့ဒီတမန်မဲကျွန်တော်တို့ချောင်းပြီးမှနေတဲ့ကျွန်တော်တို့ဒီလူသမားတွေပေါ့နော်အဲ့တော့မှခက်ခဲရှိတယ်တက်ခုံမျိုးဆိုရင်တော့မှဘာလူကြီးကိုကြောင်းကြပြီးမှစစ်တပ်ကိုကြောင်းကြပြီးတော့ခေါ်တယ်စစ်ဆောင်နေမှာကျတော့အခုကစားရေးတောက်တာတွေခက်ခဲတာပေါ့နော်ကျွန်တော်တို့စမ်းစီစားပေါ့နော်ဒါတွေကခက်ခဲကြုံနေတာပေါ့နော်အကုန်လုံးပဲဆက်ဆက်ရတယ်ပြောပါတော့အကုန်လုံးကူညီချို့နေရအတက်တင်ရည်ဆိုရင်ကျွန်တော်တို့မိုးကတွေဘာတွေခက်ခဲကြုံတာပေါ့နော်မူကဒီစမ်းလိုက်ကတချို့နေရာကြီးခက်ခဲကြုံကြီးကကျွန်တော်တို့ဒီချောင်းပြိုက်ကြီးတော့တော့သူဝင်ပြက်ဝင်ချောချောကနေဖြစ်ကြတယ်အဓိကတော့သူတို့ချောင်းချမ်းကြီးပေါ့နော်ငါချောင်းတို့ကြကြထားမယ့်ဟာတွေနောက်တစ်ခါငါတစ်တာမမားပေါ့နော်စမျိုးဆိုပို့ချင်ပြီလားပေါ့နော်မိုးကလည်းယူရတော့လမ်းလည်းပြက်ကြီးကလည်းများတဲ့ခါကျတော့သွားလာခက်ခဲတယ်လေအဲ့ဒါမျိုးကြီးယူပေးနိုင်တော့အများကောင်းတာပေါ့နော်ကျွန်တော်တို့လိုက်ပို့တဲ့တချို့ကျွန်တော်တို့တောက်ကူနေနေတယ်မှာအဲ့လိုတွေဒီနုံမုံတွေပေါ့နော်အဲနုံမုံတွေလို့တော့ခလေးလေတော့အဟာရချုပ်တဲ့နေကြတယ်ကြာတော်တော်များများပြုတ်ရတယ်တော်သူတို့မှတာတော့ဖိုးတနိုင်ရင်မမှာပါဘူးတော်သူတို့တိုက်နေကြနုံမုံကျွန်တော်တို့နမရုပ်ကလေးနဲ့ငါးပတ်တန်အထုပ်ကလေးတွေပေါ့နော်အဲအဲ့ဒါလေးကြီးတို့မှားတယ်ကြာကျွန်တော်တို့ယူသူမှားဆိုကျွန်တော်တို့တခါကြက်လဲဟိုသွားတဲ့ခါပါသွားတယ်အလူရှိကျွန်တော်တို့ဟိုတောင်းဆိုတာပေါ့နော်ဒါတွေတော့
ဒီလိုမျိုးမှာလူအနေနဲ့ပစ္စည်းလူမဲဆိုကအယောင်ဆောင်ပြီး ဆရာနာသိန်းစန်းကျင်သူတပိတ်နဲ့ယူဂျီအဖွဲ့ဝင်တချို့ကိုထောင်ပန်းလာရတဲ့ဒီရဲ့ဘက်မှာဖြစ်ပေါ်နေတယ်လို့အဖွဲ့နဲ့နှီးစပ်သူတွေကပြောကြပါတယ်ဇူလိုင်9ရက်နေ့ကချမ်းမြသာစီမြို့နယ်တမ္ပဝတီရက်မှာယူဂျီအဖွဲ့တဲ့ကိုအလှူငွေပေးမယ်ဆိုတာအပြင်မှာချိန်ဆိုပြီးစစ်ကောင်စီဘက်ကအင်အားတစ်ဆယ်လောက်နဲ့လူငယ်တွေရောက်ကိုထောင်ပန်းသွားတယ်လို့တပိတ်အင်အားစုမှာပါဝင်နေသူကပြောကြပ
မန္တလေးမှာဆရာနာသိန်းထောက်ခံသူနဲ့စစ်ကောင်စီအဖွဲ့ဝင်တွေကအလူငွေပေးမယ်ဆိုတာအပြစ်မှာချင်းဆိုပြီးထောင်ဖမ်းလို့အဖမ်းခံရသူတွေကဒီနှစ်အတွက်မှာ၁၀ယောက်ကျော်ရှိပြီလို့မြို့ပြပျောက်ကြားအဖွဲ့နဲ့နှီးဆက်သူတွေကပြောကြပါတယ်။ဒီလိုအယောင်ဆောင်လိန်လယ်မှုတွေပစ္စည်းပေးအလိန်ခံရတဲ့အဖွဲ့တွေဇက်တိုက်ရှိလာလို့သတိပေးစာထုတ်ပြန်ရတဲ့အကြောင်းတန်ခါတမကမန္တလေးအဖွဲ့ဦးဆောင်တန်ခါတပါးကအခုလိုမိန့်ကြားပါတယ်။ဘာပေါ်လုံနေတဲ့လားလောက်ကတော့ဦးလင်းတို့ဒီတန်ခါတမကအပိမက်ဆေ့ချာမှာအဲ့လိုဘယ်နှစ်ဖက်ရနေပြီတော့မှအဲ့ဒါလို့ဒီဒီဒီအကောင်ကနေပြီးတော့မှသူချင်းနေဆိုတဲ့ကြောင့်ပြောလာတယ်အဲ့ဒါအာဒီဒီတန်ခါသမကအာဒီတန်ခါတော်ဒီရတာမှအဲ့လိုပေါ့နော်ဖော်ဝင်နေရမြလားဆိုပြီးတော့မှသူတို့ကအဲ့လိုလာပြီးတော့စုံစမ်းတာပေါ့နော်စုံစမ်းတဲ့ခါကျတော့ဦးလင်းတို့ကလည်းအဲ့သူဒီဒီ profile နဲ့မှလုပ်ပြီးတော့မှဦးလင်းတို့ချင်းချင်းကြမှဒီလိုလိုရှိနေတယ်အဲ့ဒါကိုဒီအစုဖွဲ့တရားဟုတ်မဟုတ်အဲ့ဒါလေးကိုလုပ်ပြကြအောင်ဆိုတဲ့ခါကျလိုက်တော့အဲ့တော့တော့တော့အမေကအပြီးဘူးပေါ့ဒီအကောင်ကအဖုန်ကြီးညမနေဆိုရင်လည်းဖုန်ကြီးထုတ်ဟုတ်ချင်မဟုတ်မှာပေါ့နော်တကအကောင်လို့ဆိုတာတော့ဦးဇင်ကပြီးပြလိုက်တဲ့အဲ့ဒါကြောင့်အဲလူငွေတွေလည်းမခံနိုင်အောင်တော့အဒီဆက်သွယ်လာတဲ့ဆိုလို့ရှိရင်လည်းဟိုမှာမလုပ်ဖို့ပေါ့နော်ဆက်ဆံမလုပ်ဖို့ဦးဇင်တို့နေနဲ့ပြောလိုက်တယ်ခုမင်းညာကဆိုလို့ရှိရင်အဲဦးဇင်တို့ဒီချင်းချင်းရတန်ခါတပါအဲ့လိုပြောလာတဲ့ခါမှာတခြားတခြားတော့ဖွဲ့စည်းရတယ်ပြီးတော့မှအဲလိုသူတို့တခြားခြားတော့တန်ခါတွေလာပြီးတော့စုံစမ်းရင်းမြစ်နိုင်လို့ရှိတာတဲ့ခါကျတော့ဟောတူတလို့ရှိရင်၃-၄ပွဲတော့အင်းညာထပ်ပြီးတော့တိုးတာပေါ့နော်နောက်ပြီးတော့ဒီချိုတဲ့ဒီသူတို့ပစ္စည်းဒီဟောလုပ်ပေးမယ်ဆိုပြီးတော့မှအဲဒီဒီပိုက်ဆံတွေလွှဲခိုင်းပြီးတော့တိမ်သွားတာတွေရှိတယ်ဆိုတော့ဦးဇင်တို့ကပြရတဲ့အတွက်ဒါတော့ပြရနေပြီးတော့မှအဲ့တော့ဟိုဘာနော်အတိပေးရမယ်ဆိုတော့သူကဦးဇင်းတို့ရဲ့ဒီငတ်သမကတပိတိကြောင့်เนี่ยပုံပုံကိုသုံးထားတဲ့အတွက်အဲတခြားဒီဟိုလုပ်တဲ့အတလက်မမီကန်ဖွဲ့ရည်ရည်နဲ့တန်းဒီဦးဇင်းတို့ဒီငတ်သမကတရားတန်းကတော့ဟာဟာဆိုတဲ့ပုံကတော့အထောက်ကမှဆိုတဲ့အတွက်ဦးဇင်းတို့ကအဲဒီကပုံနေနိုင်ရနေပြီပါတခါကချင်ပြည်နယ်မြကြီးနားမြို့နယ်နေရာတချို့မှာလီစုဒူးလေးပါတီဥက္ကဋ္ဌကိုဥတီတဲ့သတိပေးစာတွေထွက်ပေါ်နေပါတယ်သူတို့ရဲ့သတိပေးချက်ထဲမှာဒူလေးပါတီဥက္ကဋ္ဌဦးရွှေမင်းဟာအာနာသိန်းစစ်ကောင်စီအတွက်လုတ်ကင်ပေးနေပြီးသူဦးဆောင်တဲ့လီစုပြည်သူစစ်အဖွဲ့နဲ့ဘလို့မှပါဝင်ပတ်သက်ခြင်းမလုပ်ပါနဲ့ဆိုပြီးမြို့ပြပျောက်ကြားတပွဲကသတိပေးထားတာဖြစ်ပါတယ်ဦးရွှေမင်းရဲ့အပေါင်းအပါတွေကို UG တွေကအခွင့်အရေးရရတယ်လို့တုတ်တင်ရှင်းလင်းသွားမှာဖြစ်တယ်လို့မြို့ပြပျောက်ကြားအဖွဲ့နာမည်နဲ့သတိပေးစာရိုက်တွေထွက်ပေါ်နေတာပါဒါနဲ့ပတ်သက်ပြီးကာယကံရှင်ကအခုလိုထွက်ပေါ်နေတဲ့စာတွေကိုသူ့အနေနဲ့တွေးရှိထားကြောင်းနဲ့လက်တလောနိုင်ငံရေးနဲ့ပတ်သက်တဲ့ဘယ်အဖွဲ့အစည်းကမှသူတို့အနေနဲ့ဝေဖန်တိုက်ခိုက်တာမရှိဘူးဆိုပြီးပြောပါတယ်ကျွန်တော်နဲ့အပေါင်းအပါအများကိုတော့ကျွန်တော်တို့အဲချောင်ရှားကြဖို့နဲ့တုတ်တင်ရှင်းလင်းမယ်ဆိုတော့သာဝတွေ့ပါတယ်တွေ့တဲ့ကမှကျွန်တော်ပြောချင်တာကတော့ကျွန်တော်တို့ဒီနိုင်ငံရေးနဲ့တက်ဆိုင်တော့အဖွဲ့အစည်းလက်တလောနိုင်ငံရေးနဲ့တက်ဆိုင်တော့အဖွဲ့အစည်းများကိုကျွန်တော်တို့ကဘာမှအဲကျွန်တော်တို့ဝေဖန်တာပုတ်ခတ်တာကနေ့ဒီမရှိခဲ့ဘူးအထူးသဖြင့်ကျွန်တော်တို့ PDF တို့ CRPH တို့ NUG နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဝေဖန်ပုတ်ခတ်ခြင်းမရှိခဲ့ဘူးတို့တော့လေလူတဦးတယောက်ရဲ့ပယောကကြောင့်ဒီနေ့ကျွန်တော်တို့ကိုမြုပ်ပြအဲတာကွယ်ရဲ့ဖွဲ့စုလာပါလဲမသိဘူးအဲ့ဒီကနေလူတွေထုတ်ပြန်တာတော့ကျွန်တော်တို့ကတော်တော်လေးကိုစိတ်ဆိုးတယ်ပေါ့ဗျာအဲ့ဒီအတွက်ကျွန်တော်တို့ကတော့ကိူးဆိုင်နေမှာမဟုတ်ဘူးခနေ့ကျွန်တော်တို့လှောက်ရှားနေတာဒီသူ့ဂျုံဘွားကိုတွတ်တွင်းခံနေရတဲ့
ဘဝကနေလွတ်ဖို့အတွက်ကဲအေးကိုစန့်ခြင်းနေရာပဲဖြစ်တယ်အဲ့အတွက်တစ်ဖက်ကကျင်းညာလာပြီးဖြစ်တဲ့အတွက်ကျွန်တော်တို့ကလည်းချောင်းရီကိုချောင်းပြီးတော့ဆောင်းရီကိုဆောင်းပြီးလောက်ဆရာရှိတယ်ကိုကျွန်တော်တို့လောက်သွားရမှာပဲဖြစ်တယ်ကျွန်တော်နိုင်ငံရေးလုပ်တယ်ဆိုတာကမြို့သားနိုင်ငံရေးဖြစ်တယ်ကျွန်တော်ရဲ့နိုင်ငံရေးကကျွန်တော်တို့လူမျိုးကိုထိခိုက်လာမယ်မိတိကိစ္စကိုမတူကျွန်တော်တို့
中南端嘛呗，对不对？哎，对，就是说青桥山，青桥是干嘛的庙？不有山的嘛，好呗。搞历史的庙都全部俺们要不呢？搞我们这片呢，人山得顶的，都庙过了，就是说三景中南端嘛，对不对？都在讲的就别提了。可能就是说上元里的历史庙大爷，给谁的嘛？八地文的呀，南安也是不会玩。工人呢，锻炼吧的，那个也对呢，锻炼吧的，人呢干些男生呢，锻炼的嘛好吧好。哎，对，巴蒂呢，那人呢干比较楼下的，楼下的肯定就恐怕没洗吧好。巴蒂个屋上比较，人呢干也不他的来没洗不。这修改啥的嘛，就那屋水面也是低不不拉的呢，就那也牛大爷江北的路，哎，就那路，哎。炒股票的炒看大路，大里罗真路，心里嘛就白。大里，这五条也，三大宝山的炒看的路，历史阿牛大爷对，多兰一级，六里的路该怎么表现嘛？那个那个，这里如果下面说呢，五幺八代码不来票单的不叫，留在手木瑞西兰的路，那个的车嘛，多米两转木瑞兰心里白嘞。拉麦一对马嘞，不仅人马难比，这车队大瑞嘛，三斤顶不仅人家木瑞呢，将对亚奶奶路，木里沃达转进队里个看门他妈嘞。Croatia 呢 ，Greece 南安瑞嘛，多米两转木瑞不帮那边，别西松小木面边西列路队大队队里嘛跑边加瓦嘞。别的南安那东北马嘞，多米两转木叫，阿里队大马尼列路里个也不表水比个亚瓦嘞。Spain 呢，波多吉嘛，不仅人家的木叫。路东亚角的松格亚雷路，张文西对个表彰嘛嘞。这边摩洛哥呢，土耳其那个老东北的大瑞嘛嘞，多米两转木的呢，因塞尼亚嘛嘞。美国人呢，西来班的他呢，波波多米十三步，他们那九百那个格里皮格比，都也他们那批张文尤森，他们乌松西来班的他，其实我松大概比批巴嘞。所以阿拉伯那个马路的的大队，刚上的那队松不嘛？谢了班的单呢，用积木变来地少亚梅路，他们那九百人家标价给吧的。Mr. Biden 哈，本来贵的单那个人呢，龙江不往上月铺多，苏内木的来楼开吧的。这边，可把双眼狼杀是人农民的内部过太难摸着，现在多名透露铺路将多个带动票数多给来路，地大三亚的人家普遍加吧的。另外，现在多名透露铺给啥个 ？Mr. Biden 啊，票数多见么是不所谓 ，Sorry Arabia 那个单位是多人家标价的吧的。American 那个人问你哈 ，Mike Pompeo 把问纳特卢邦超市的药股，备受也有目的前面来讲，伊拉那个买的人他那个今年多个把的，伊拉个三件崩干的这个 Mike Pompeo 个淘宝目的六年来收比，备受也有目的前面来打批把的，这边他们那行张的出来呢，没有打六年奖杯 ，John Bolton 这个嘞备受也有他的六年时间的嘛，伊拉把个太多人他个把的。今天说完东阿嘞 ，American 那个他可能是阿要个倍数也有目的，差不多。依然台湾西队个先投变给不巴嘞。